ရွှေစက်ထားရွှေရဲ့စိမ်းပေါ့နော်ရွှေဥမသူကအကြောင်သားရဲ့ဆိုလို့ရှိရင်သူကလည်းလုံးဝကိုနေမောပေါ့ကလေးတွေနဲ့ရွှေရောင်လေးတွေနဲ့နောက်စိခွန့်လေးထိုးထားအရန်ကိုပြတ်သိပ်ပြီးအရန်လာတယ်ဒါတွေအားလုံးကဖြစ်စည်းတွေကိုဖြစ်စည်းခွန့်လေးတွေအတက်တွေပဲပြောတာဒီတင်နာပေးရပါတော့အရန်လာပါတယ်ဒါလေးဆိုလို့ရှိရင်အရန်လာပါတယ်ဒါလေးဆိုတော့တော်တော်လှရတယ်မှာပါတယ်ငယ်ငယ်လေးနဲ့ရွှေရောင်မင်
ုံလေးနဲ့အဖျော်ယူလောက်မယ်ဆိုရင်တော့ဘွားမှာတစ်ခါတလေတော့အာမြမသရိုးသမီးဝတ်စုံနဲ့တော့ရိုက်တင်တယ်ထိုင်မသိနဲ့ဒါတကယ်မြမမျိုးသမီးတယောက်ရဲ့အိမ်မက်တစ်ခုပဲငါတစ်ခါငါဆိုဘယ်လောက်လဲပြပြီးတဲ့အာ၄သိန်းရစရှိမှာပေါ့နော်၄သိန်းရစပြီးတော့မှဈေးမျိုးမျိုးရှိမှာမှအာနည်းဆိုလို့ရှိရင်တော့ service ကကျွန်တော်၄ရက်လောက်ထိကိုစောင့်ပေးရအောင်ဆိုတော့ပစ္စည်းပို့တဲ့အခါမှာပေါ့နော်နည်းနည်းလေးရွှေရောင်ဝတ်ပြပါအောင်နဲ့ဟုတ်ပါပြီဝတ်ပြမှာရွှေရောင်နဲ့တစ်ခုခုနော်အမအစိမ်းကိုရွှေနဲ့ဆက်ထားရလို့ပြချစ်တယ်ဟုတ်ပါရေပြီးလို့ရှိရင်ဒီမှာသမီးတစ်ခုထပ်ပြီးတော့ဒီစုံထောက်ဝတ်ပြမယ်နော်ဒါကသမီးရွေးချယ်ထားတဲ့အရာဒါကဘာလို့လဲဆိုတော့ညီမ memory လောက်လား15နှစ်ရှိအဖွားကြီးဖြစ်နေပြီကိုကိုပြ15နှစ်ကျော်ပြီအာဒီလိုဝတ်စုံနေဆိုတော့ညီမတို့ကတော့အမှန်တမ်းပြောအများကြီးဝတ်လာခဲ့တဲ့အပေါ်မှာဒီအယောင်ဆက်ကလေးကိုတစ်ခါမှမဝတ်ဘူးသောအယောင်လေးမို့လို့တော်ဝင်သရိုးသမီးမှာရှိတဲ့ဟောဒီအယောင်ဆက်ကလေးကိုသဘောကျနှစ်သက်စွာနဲ့ဝတ်ဆင်ထားခြင်းဖြစ်ပါတယ်အဲ့ဒါရောကြားနဲ့အိမ်မနဲ့ပြန်ပြီးတော့ကိုသားကနဲ့အဲနှစ်ပတ်လည်လေးပြန်လို့ကောင်းမလားလို့စဉ်းစားနေပါတယ်ရှင်နော်ရန်နာမိုးတယ်မင်္ဂလာပါရှင်အဲ့တော့ဟုတ်ကဲ့အဲ့ဆိုရင်နောက်ထပ်ထပ်ပြပေးမယ်နော်အမတို့ကပြလိုက်တာနဲ့ရွှေရောင်ကိုပြပါအစဲအောင်ပြဒါပြောခဲလေးဟဲ့လိုက်ပြန်ပြီဒီမှာကြည့်ပါအောင်ဒါလည်းဖြုတ်ပြလိုက်ပြီနော်ခဲလေးအမတို့သူတို့စားဖက်ကညီမလေးဖြုတ်ပြလိုက်ရအေးအာလောက်လိုက်တာဘုရားကြီး Oh my god ဘတ်ဆောင်တစ်စောင်ကို၄သိန်းကစပြီးတော့ကျမတို့ဒီငားရမ်းလို့ရတယ်ပေါ့နော်ဒါကြောင့်အဲစင်မလိုက်စင်းနဲ့နီးတဲ့လမ်းမတွေမှာရှိရဲ့တရသောလမ်းလားဟုတ်လားတရသောလမ်းငားလမ်းထိတ်မှာပဲပြီးလို့ရှိပါတယ် service ဆောင်စင်တာရှိတဲ့ဘက်နော်ကနလမ်းမပေါ်မှာပဲဆိုတော့လေဝေလာတာလည်းမဝေဘူးနော်အထောက်ဆိုခဲထားလိုက်တာခဲဟိုမှလေသူကလေအာအစိမ့်ဖောက်ခဲစိမ့်ဖောက်ကလေးဟိုမှသူကအာဒီ sequence နေရလေသူက quest ဟိုပေါ့နော်ကြောက်တယ်ကြောက်တယ်ဟိုစိတ်နေပေါ့နော်စိတ်ရန်နာစိတ်ကြောက်စိတ်တော့သာမဆိုစိတ်နေပေါ့နော်စိတ်နေစီထားတဲ့ခဲပေါ်မှာအစိမ့်လေးနဲ့စိတ်နေစီထားတဲ့ဥစ္စာလေးထောက်လိုက်တော့မတို့ရေဒါလို့ရှာရှာဆန်းဆန်းလေးဒါလေးရောက်ကိုချင်ကျမခဲကိုတက်ကြနေ2024 is the ခဲရောက်အရန်မအဲနောက်ဒီမှာကြည့်ထောက်လိုက်တာနော်ဒါလေးဆိုလို့ရှင်လေအရန်လားအသေးစိတ်လုံးဝကောနော်ချုံချိုသား quality ရောလုံးဝဒီဇိုင်းနာချုပ်ပါเนาะအမွေးမြင်တန်းတာမျိုးရှိသေးရမရှိသေးရပါဘူးရှင်ကြောက်တယ်ဆိုလို့ရှင်လေ crystal တို့အပြည့်ပေါ့နော်လုံးဝကောမှဟိုတခုခုဥမာထွက်တယ်ဆိုတော့ကျွန်တော်ကကြောက်လေးပြန်ထည့်ထားပြီးတော့ကြောက်ဒီပါလွတ်နေရလွတ်တဲ့နေရာမရှိအောင်လို့အကောင်းဆုံးလုပ်ထားပေးတယ်အခုခေတ်ခုခါမှာကျွန်တော်ဝတ်စုံတုံချုပ်မယ်ဆိုလို့ရှင်အာဘယ်လိုပြောမလဲဈေးစကားကျွန်မတိပိတတရားတရားဆိုကျွန်မတစ်ခေါက်ထိုင်မဲ့တဲ့ဝယ်ချင်လို့ဆိုမေးတဲ့အချိန်မှာတိုင်း30 40 50ဒီနောက်မှကချက်ရင်ချက်လို့100 200 300လောက်ထိဒီ time တိတ်မဆုံးအောင်ရှိတယ်အဲ့ဆိုဒီဇိုင်နာဘိုးနဲ့စီးကွန်ဘိုးနဲ့ဒီလက်ရည်နဲ့ပဲတော်တော်လေးကိုဟိုဈေးရမြောက်တယ်ပေါ့နော်အခုချိန်မှာဒီမှာ၄သိန်းရစပြီးမြန်မာငွေကျပ်၄သိန်းရစပြီးတော့မှကျွန်တော်ဒီမှာစားဖက်ကငှားရလို့ရတဲ့အတွက်ကြောင့်မလို့ကျွန်တော်ဒါငှားရစားဖက်ပေါ့နော်ကျွန်တော်စားဖက်ကိုရောက်နေတာပါမြန်မာငွေကျပ်၄သိန်းရစပြီးဘလို့သမီးတယောက်ပဲအလားသောဘဝကိုပုံဖော်ပေးမယ်တော်ဝင်သလိုသမီးရှိနေပါပြီရှင်တရသောလမ်းထိပ်ကစင်ပလိုက်ဈေးနဲ့မှရှိတယ်လက်မတဲ့ပေါ်မှာကျွန်တော်ဆိုင်ရှိပါတယ်အများကြီးပဲနော်ကျွန်တော်တို့နေရဆိုလို့ရှင်လေကျွန်တော်တို့စားဘက်က3ရက်4ရက်ပေါ့နော်မေတို့ကိုအာဘယ်လိုပြောမလဲဒီဖို့ပေးရဆိုတဲ့ခါကျအဆင်ပြေပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ဖလာနော်ဒါဆိုခဲသေးလေးအဲ့တော့ဒါလေးကခဲလေးခဲပြီးထပ်ပြီးပြပေးမှာရှင်ထားလိုက်တာပြပေးမှာလေရွှေရောင်လေးပါဥို့ဒါလေးဆိုရွှေအိုရောင်မင်းသမီးရွှေအိုရောင်မင်းသမီးလေးပါရှင်လေလေးပါခါကျရွှေအိုရောင်မင်းသမီးလေးနော်ရွှေရောင်မင်းသမီးမဟုတ်ဘူးသူကရွှေအိုရောင်နော်ရွှေအိုရမင်းသမီးလေးပါသူ့ရဲ့ဒီရင်ပလေးဆိုလို့ရှင်အသက်ရှိကလေးနဲ့အရန်လာရွှေအသီးလုံးလေးကိုပြပြပြလေးထားပြီးရခါကျတော့အစိမ့်နဲ့အချင်းကိုပြပြစုံနဲ့ဒရိုးသမီးတယောက်ဖြစ်နေမယ်ဆိုတော့မမားပါဘူးရှင်အဲ့တော့အရန်လာတဲ့ဒီရွှေရောင်ရွှေအိုရမင်းသမီးဖြစ်ချင်တယ်ဆိုလို့ရှင်လေတော်ဝင်ဒရိုးသမီးရဲ့စာဖြစ်မှာရှိပါတယ်လို့ပြောချင်ပါတယ်တခါငါရက်ကတော့ကျွန်တော်၄သိန်းကနေပြီးတော့မှအာစပြီးတော့ဈေးအဆဆရှိရတဲ့ကြောင့်မလို့ customer service စိတ်တိုင်းကြဝတ်စာမှုအပြည့်ပေးနေတဲ့ဗီဒီယိုရဲ့ဒီပေါ့နော်တော်ဝင်သရိုးသမီးရဲ့ like လေးဖြစ်ပါတယ်အဲ့တော့ဒါတည်းကရှိုးရောင်မင်းသမီးလေးပါထပ်ပြောင်းပေးပါအောင်မယ်ရှင်နှားလိုက်တာနော်အဲ့ဒါတည်းကကြတော့နှားရင်နှခုပြမင်းကိုကြိုင်ဩနှားလေးပြမယ်နော်ဒီလိုလေးကြတာဆိုလို့ရှိရင်ဒါလည်းသူကအာဘယ်လိုပေါ့လီမွန်ဖောက်ပေါ့နော်ရွှေရောင်ပေါ့ဥမာဆလင်းဝါဆက်တေးပါတယ်ရှိတယ်ဆိုလို့ရှိရင်လည်းလီမွန်ဖောက်ရွှေရောင်လေးပေါ့ဒါလေးလိုချင်တယ်ဆိုရင်လည်းကျွန်တော်ဆက်မှာငှားရလို့ရအောင်ပြောချင်တယ်ပြီးဒါလေးဆိုကျွန်မကြိုက်တယ်ဒါဆိုခရမီယောင်လေးနဲ့အပြာရောင်လေးနဲ့အမိုးကောင်းကင်ပေါ့နော်ကောင်းကင်ပြတို့ရဲ့ကောင်းကင်ပြဆိုလိုမျိုးသူကအမိုးပြာရောင်နဲ့သူကဒီပေါ့နော်ဒီခရမီယောင်လေးနဲ့ရွှေရောင်ဆက်ထားတာတအောင်လာပါပဲ
အဲ့တော့ကိုသားကဒါနဲ့လို့ကိုယောက်ျားကပြောနေယောက်ျားကအမအရင်ချက်တာအဲ့လိုပြောနေရပြီမလှမ်းမဲ့ဟာလေးရွေးချယ်ပြီးတော့ choice လုပ်ပေးနေအရင်ချက်ကတော့ယောက်ျားလည်းအရင်ချက်တာပဲမောင်ရဲချက်တာပဲရေခွာဘာချောင်းလောက်တာလေနောက်ဒီမှာကြည့်လိုက်တာမင်္ဂလာထောက်ပါဆောင်းလိုက်တော့မယ်နော်အကုန်လေးအဲစတီဗင်ထက်မင်္ဂလာပါတဲလေးဟုတ်ကဲ့ထောက်လိုက်တာဒါယောက်ျားရွေးပေးတဲ့ဟာလေးဟာလေးလည်းလာတယ်တောက်ဆိုကျွန်တော်မြင်နေကြမဟုတ်တဲ့အကြောင်းလေးပေါ့ခရင်မော်မှာမိုးပြလေးကိုပေါ့နော်အာကောင်းငင်ပြကိုဘဒူမြစီရောင်းချဲဆိုတဲ့မိုးကောင်းငင်ပြနဲ့ဆက်ထားတဲ့အယောင်ရှက်စိတ်ကလေးကအရန်လာပါဒီမှာကြည့်ပါအောင်နှောက်လိုက်တာဒီလိုဒီလိုနှောက်လို့ဝတ်ပါတအားဒါဆိုရင်ကျွန်တော်တော်ဝင်သရိုးသမီးမှာရောက်နေတာပါတော်ဝင်သရိုးသမီးမှာရှိတဲ့မြန်မာထိုင်မတိုင်းဒွတ်တယ်ဖြစ်ပါရဲ့ရှင်အရန်လာတော့လိပါနော်အရန်လာဟုတ်တယ်အဲ့ဒါလေးအရန်လာရဲ့သမီးရဲ့မိုးပြဟုတ်ကဲ့ပါရှင်ဖိုင်းရေးကျေးဇူးပါဒါလေးလာနော်ဒါကကိုသားကန်းကသမီးကိုရေးပေးထားတဲ့အယောင်လေးပေါ့တော့လည်းညာပြန်ပြီးတော့တော်ဝင်သရိုးသမီးကအထယ်လေးနဲ့ပြန်ပြီးတော့မြန်မာဝတ်ဆောင်လေးမြန်မာဒွတ်တင်နဲ့အနီဘတ်စီပြန်လုပ်ကြမယ်နော်ကဲဒါလေးလည်းအရန်လာတာကြောင်းရွက်ချက်ပြီးအယောင်လေးပါကဲဒါပြီးလို့ရှိရင်ဒီမှာကြည့်အောင်ရွှေရောင်လေးနှောက်လိုက်တော့ပြတ်သိမ့်နေရပဲမကြည့်အောင်တကယ်တကယ်ဘလို့သူ့တားမမိုင်းတခုတတဝတ်ဆောင်တစ်စုံကိုလေအဲ့လိုမားဖို့တော့ကိုအရန်ကိုလေအာစစ်ခွက်နေများပြီးတော့မှလေတစ်ထဲဆိုလို့ရှိရင်ဝတ်ဆောင်ရဲ့တံမိုးကလေတင်းကို10ခန်းကြော်တယ်အာ450 100အဲ့လိုမျိုးဝင်းကျင်နေရှိရတယ်ကိုပေါ့နော်ကျွန်တော်တို့ကဟိုပေါ့နော်အနည်းဆုံးပြောရနော်အာအနည်းဆုံး50လောက်ကစတယ်ဒီဝတ်ဆောင်တစ်စုံကိုရဖို့ဆိုအနည်းဆုံးပြောတာခုခုကဈေးနဲ့ဆိုလို့ရှိရင်အဲ့တော့ဒါရီကဝတ်ဆောင်ကရာရှိတန်နေ10ခန်းချီတန်နေကိုကျမတို့ကတစ်ခါကိုငားတဲ့စပစ်ကအာဘယ်လိုဒရုသမီးတယောက်ရဲ့တစ်ခါငားတဲ့စပစ်ဆိုလို့ရှိရင်4သိန်းရစပြီးတော့ရှိတယ်အစားအစပေါ့နော်ဝတ်ဆောင်ပေါ်မူတည်ပြီးတော့အစားအစရှိရတဲ့ကြောင့်မလို့ကျမတို့ကနေပြီးတော့လာရောက်ပြီးတော့မှတော်ဝင်ဒရုသမီးမြန်မာတွေ wedding dress ကိုလာကြည့်စီချင်ပါတယ်အဲ့တော့ကိုတိုင်းကြည့်တဲ့အခါကျမှမင်္ဂလာဆောင်ရလိုက်တာနဲ့အကောင်လှနေလို့ရတယ်မတ်ဆူဆူဝိုင်ဟုတ်တယ်မင်္ဂလာဆောင်ပဲဆိုလို့ရှိရင်တော်ဝင်ဒရုသမီးကဒီဟိုပေါ့နော်ဒီဝတ်ဆောင်လေးတွေကိုမမေ့နဲ့နော်ဒီကိစ္စမှာလေမင်းပြောရဆိုင်ရဲ့ပိတ်နေချက်ချက်မင်းမလေးအဲ့ဒါမမလိုက်မထပ်မင်းမဒီလက်ကိုဟိုသမီးတို့ပိတ်လင်းပို့ပြီးယူပြီးတော့မင်းမလေးအမအမလိုက်မဟုတ်ဟာထောက်လိုက်မယ်ပိတ်ထောက်လိုက်မယ်လေပိတ်ထောက်ကိုပြီးလို့ရှင်လဲမဒီဟာထွက်ပြီးလို့ရှင်ထပ်ပြီးတော့လင်းချောက်ပြောင်းမယ်ဟုတ်တယ်မလေးဖိုင်ပါဆက်တန်ရဆိုပြီးတော့လေအဲ့ဒါပို့ကောင်းလေလေနော်ဟာနော်ကဲဒါလေးဆိုလို့ရှင်လင်းနေကြတယ်တော်တော်လာတယ်ဒါကနေဒီဝတ်ဆောင်တွေကတော့ကျမတို့ဝတ်မယ်ဆိုရင်တော့တကယ်တော့ပုံမှန်ထက်တော့ကျမတို့ဟာစီးကွက်နေတဲ့နေဆိုလေးလေးပင်ပင်ရှိရလေးလေးပင်ပင်ဆိုတော့လေကိုယ့်ရဲ့အချင်းအချင်းရတာပေါ့ပုံနေနေလဲတထည့်ချင်းစီအဲ့ဟိုလာပြတယ်အော်အေးပြလိုက်မယ်နော်အဲ့လိုမျိုးလည်းလှရတယ်။အဲ့မှာအများကြီးပြတာ။လှရဲ။ဒါလေးရင်ပြလိုက်။အဲဒါလေးတွေလည်းလှ။ကြည့်ပါဦးဒါလောက်လှလဲ။ကျမဘယ်လောက်လှလဲဆိုတော့ဒီဝတ်ဆောင်လေးဘယ်လောက်လှလဲပေါ့နော်။ကျမမလှတာကိုဝတ်ဆောင်လေးရဲ့နှစ်ပေါက်မှုကမှန်းမိုးသွားတဲ့ခါရှင်းတဲ့တော့ကြာ။အာကျမကိုထားတဲ့ဝတ်ဆောင်လေးကကျမရမ်းကြိုက်နေတဲ့ဝတ်ဆောင်လေးပါရှင်နော်။မြင်လိုက်လှတယ်။အားလုံးမြင်ရဆောင်ချင်ဘာမှမလား။ကျမပြောသားပဲ။အာဘဝမှာအဲ့တော့ရှင်အမျိုးသမီးရေကျမတို့အမျိုးသမီးတိုင်းကဘဝမှာတစ်ခါတာမိင်္ဂလာဆောင်တဲ့အချိန်မှာအရန်ကိုနှစ်သမီးတယောက်အလားအသွင်ပြင်းနဲ့နှားချင်ကြတဲ့အမျိုးသမီးရေဒုညတည်းရှိပါတယ်။အဲ့တည်းကြောင့်မို့တော်မဲသရိုးသမီးရနေပြီးတော့နှစ်သမီးတယောက်အလားဖန်ဆင်းပေးမဲ့မြန်မာထပ်သိမ်းဒွတ်တွေကိုအာဈေးလေး၄သိန်းကစပြီးတော့ကျွန်တော်ငှားရပေးရဆပ်ပစ်တွေရှိနေပြီဆိုတော့ကျွန်တော်ပြောချင်ပါတယ်။ကျမလည်းနှားနေပါတယ်။ခဲပေါ်မှာခဲရင်ပေါက်လေးနဲ့ကအဖြူလေးတော့ဖြူလေးနှားလိုက်တာမကြည့်ပါဘူး။အဲ့မန်အဲ့ဒါမျိုးသမီးတွေကနေပြီးတော့မှအဖြူဝတ်ချင်တယ်ကျမကတော့ဖြူဖြူစစ်စစ်ပေါ့နော်ဝတ်ချင်တဲ့အမျိုးသမီးတွေဆိုလို့ရှိရင်ဇိုးသမီးတွေဆိုလို့ရှိရင်ဒါလေးနော်အဖြူလေးနှောက်လိုက်တာကြာပြောင်းဒီမှာအဖြူလေးလည်းနှောက်ရယ်နော်အဖြူလေးဆိုလို့ရှိရင်လည်းအရန်ကိုနှောက်ပါလေပလဲလေးတွေနဲ့နော်ပလဲလေးနဲ့အဖြူဖောက်ထားတာလေးပါဝတ်စုံစုံကို၄သိန်းကစပြီး service ဖြစ်တဲ့အတွက်ကြောင့်မလို့တဲလေးတို့ဒါကိုဒီမှာတော့ဇိုးသမီးမှလာရောက်ပြီးတော့ငှားရနိုင်ပြီဆိုတဲ့အကြောင်းလေးကိုဒီကနေတည်င်းကောက်ထက်ကထက်ကထက်လောင်းပြောပြရစီနော်အဖြူလေးပါအဖြူလေးဖြူလေးရထိုင်အရန်လာနော်ဝတ်ဆောင်တစုံကို၄သိန်းကစပြီးစပစ်ပေါ့နော်အကောင်လှနေရောအမားတို့လည်းများရောခလေးရောချစ်တယ်အများပေးတယ်နော်ဒေါ်အေးကျူကျေးဇူးများကြီးတင်ပါတယ်ရှင့်ကျမတို့လည်းများတဲ့အဲဘယ်လိုဒီတော်ဝင်သရိုးသမီးရဲ့ဆိုင်ကနေပြီးတော့အင်ကြီးဟိုဒီလိုမြန်မာဘက်တင်နေပြန်ပြီးတပုတ်ရိုက်ချင်နေရိုက်မှာပြင်မင်္ဂလာပြန်ပြီးတော့ဆိုင်ကောင်းမလားစဉ်းစားနေတာပါလို့ဆိုတော့မင်္ဂလာကောင်းမဆောင်လိုက်ရလေနော်လှလိုက်တာဒါလည်းကြည့်ပြအောင်လေဒေါ်ကြီးဝေကျေးဇူးပါလှလိုက်တာဒီမှာလည်းကြည့်ပါအောင်သူဆိုလို့ရှိရင်လေဒီမှာဒီတပတ်လေးရပဝါလေးရအစားအရန်ကိုလှတာဟုတ်တယ်ကျေးဇူးတင်ပါတယ်အကုန်လုံးလှပါရဲ့ဟုတ်ကဲ့ဒေါ်ကြီးကိုကျေးဇူးတင်ပါဒါလေးဆိုကြည့်ပါဦးလှလိုက်တာဒါလေးဆိုမိုးပြအောင်ပါတော့မိုးပြနဲ့အာငွေပေါ့နော်ငွေရောင်လေးနဲ့မိုးပြလေးနဲ့ပါရှင်ကောင်းငွေပြမိုးပြလေးနဲ့အရန်ကိုလှပါပါရဲ့ဝတ်ဆောင်ကိုတစ်စုံကို၄သိန်းကစပြီးစပစ်ကစရှိပါရဲ့နော်ဒီကောင်နော်ညီမမမပေးတော့ပြန်ပြောပြနော်အရန်လားဒါလေးလှရင်မကြည့်အောင်တဲလေးတို့ကျမလည်းပြီနောက်တစ်စုံထုတ်ပြမလေးနော်လောဆယ်ခုဒီမှာကျမရှိရဲ့လှတဲ့အဖြူလေးရမ်းချက်တည်းရရှိနေပါတယ်။ဟုတ်တယ်တဲ့လေးဖြူလေးကရမ်းချက်တည်းရရှိပြီးလာတယ်ပေါ့နော်။အယောင်ဆောင်လည်းရှိတယ်။အာပေါ့နော်ဒီမှာဆိုအဖြူဆိုလည်းတောင်းတဲ့အဖြူပုံစံတစ်မျိုးကိုမတူတဲ့ပုံစံလေးနဲ့ပေါ့နော်။ဟုတ်ကဲ့ပါမိုက်အေးနန္ဒာကျေးဇူးများကြီးတင်ပါတယ်။ဒီလေးကသုံးနှစ်ပြည့်ရင်ပြန်မင်္ဂလာဆောင်ပါဤလာရေးတဲ့မေစင်ရဟုတ်တယ်တဲ့လေးမေမေအမြကေစင်ကျေးဇူးပါပြန်ဆောင်ပါလေး။
เนาะอาจารย์มันรู้บาย้วยเช่เอาเลยดิมาลาย้วยเนี่ยปริเสธจริงอ่ะเบยมารู้นี่แกเจ้าโกเปลี่ยนพี่แล้วย้วยเช่ไปบ่าวมุสิถ้าเราจม้าเราจะไฉ่นี่นะเนาะเข้ามาอีเจตุบาแกดิมาถ่าเลยจิบ่าวอภิเอาเลยดิมาจิยออภิเอาโรตมี่เลยบาหละไหลตาอะชินเนี่ยตมี่ชินเนี่ยตุเนาะอภิเอาโรตมี่เลยมาถ่าเลยสรุปชินเลยอภิเอาโรตมี่เลยวุผิวุเซนโนยาบาเดอะยันละบาเดจม้าโดดีอาก็จิเมไหนมาจม้าโชินี่บาเดซิมไลติบ่าวเนาะนีอนีนามาบาดิมาจิบ่าวဒါရီအကောင်လုံးကဒီဇိုင်နာချုပ်တဲ့ချုပ်ရိုးချုပ်သားဒီဇိုင်နာချုပ်တာတွေပါအမတို့အရန်ကိုလှပါတယ်ဒီမှာပါဒုစုံဒုစုံကိုကျမတို့ပြန်ဝင်ဟိုကွက်ကိုချုပ်မယ်ဆိုရင်နံပါတ်1တစ်ချက်ကအချိန်ကုန်မယ်နံပါတ်2တစ်ချက်ကကျတော့ဒီဇိုင်းစဉ်းစားရမယ်နော်နံပါတ်3တစ်ချက်ကကျတော့ကိုယ်နဲ့အာဘယ်လိုပြောလဲဟိုဒီဇိုင်နာတော်နေမှာပါနော်ကတင်တွေပိုင်းကောင်းနေမှာဖြစ်မှာနော်အဒီမှာကျတော့ကိုကမဆောင်ငင်ကလေးကတရက်လောက်ကြုံပြီးတော့ဝတ်ပြီးတော့ကိုကိုကိုအာဟိုပေါ့နော်ဒီဘယ်လိုပြောမလဲဖစ်လုံးလုံးရှင်အဆင်ပြေတယ်ရက်လည်းအချိန်တတ်တာမယ်နောက်ပြီးတော့ကျတော့ကျမတို့ဝတ်စုံစုံစုံကိုเนาะဟုတ်ကဲ့မြတ်ကြီးစီအာကျေးဇူးပါဟုတ်ကဲ့မနိစေရင်မင်္ဂလာပါကျေးဇူးတင်ပါတယ်ဒိုသမီးလေးပေါ့เนาะဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်မနိစေရင်ကျေးဇူးပါเนาะသဲလေးမြတ်ကြီးစီဟုတ်ကဲ့အဲ့တော့အဲဒါဆိုလို့ရှင်အကောင်ကြလည်းနေပြီးတော့မှကျမတို့လှပကဒိုသမီးတယောက်ဖြစ်တော်ဝင်ဒိုသမီးရနေပြီးတော့ဖန်ဆင်းပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့မတို့ဒီမှာလာပြီးတော့မှကိုကြိုက်တဲ့ဒီဇိုင်းလေးကိုအခင်းနဲ့အညီထွက်ဖြစ်တာတွေရှိတယ်ကျမတို့ဒီဇိုင်းတွေကဒီဟာပြလို့ရှိရင်ထပ်ပြီးတော့မှအသစ်တက်တယ်လည်းဝင်မို့လည်းရှိတယ်လမ်းကြောင်းလေးရတယ်နဲ့ဂရက်ပေါ့နော်အဲ့ကြောင့်မလို့အသစ်တက်တယ်လည်းဝင်မို့ရှိတယ်ထပ်ပြီးတော့မှအပ်တူတိတ်ဖြစ်တဲ့ဟိုကျမတို့ကဒီဒိုသမီးဝတ်စုံလေးကိုလည်းကျမတို့ထပ်ပြီးတော့မှအာဟိုပေါ့နော်ထပ်ပြီးတော့မှပေးဆိုင်မတင်ပေးမှဖြစ်ပါတယ်ရှင်အဲ့ဒါလည်းပြောချင်ပါတယ်အာပေးလင့်လေးကိုဝင်ကြည့်လို့ရတော့ပေးလင့်လေးထပ်ပေးမယ်မဟုတ်အပေါ်မောကောင်းကြီးရောက်နေတယ်နော်အဲ့လိုလေအဲ့တော့ဆရာကျမတော့တော်တော်သမီးရဝတ်စုံလေးနဲ့လှပဝင်ဖြစ်ကျမကဘာဖြစ်နေပါပြီအဲ့တော့ကတားလေးဆိုအဖြူလေးလှလိုက်တော့အဖြူအကောင့်နံပါတ်ပါတယ်ဒီမှာလေးအတက်မလာသေးနော်ဟုတ်ပြီနောက်တော့ဘုပြအောင်ပဲနော်ဒီမှာဒီနောက်တက်လာလိုက်မှာခဏတက်မလာသေးမှန်တယ်နော်ရတယ်လို့သူကြီးရပါကြီးမတော့လို့တောက်တော့ရှင်ပြန်သားလေးရတယ်ရတယ်ရှုပေါ့ရှင်ကဲဒီမှာဆိုလို့ရှင်လည်းလှပတော့ဆိုင်ပါလေးအဝတ်ဒုံးမှုစုံပေါင်းညများစားအများကြီးရှိတယ်ကိုနဲ့လိုက်ဖက်မဲ့ကိုကြိုက်တဲ့အရာကိုရောက်လိုက်မှတာညီမလေးတကူမတကူတက်လာမယ်အညီမလေးဟဲ့ဒီချိုရဲကျေးဇူးပါကိုယောက်ျားကလည်းအယောက်လေးအငားလာဟုတ်တယ်အမအငားပါမအငားပါမငားတာသမီးနော်ငားရယ်စပ်ပေးနော်အမငားရယ်စပ်ပေးမဝယ်မယ်ဆိုရင်မဒီဥစားကြီးက33.50အနည်းဆုံးရှိရဆိုတော့ तू ကစီကွက်အပြည့်နဲ့တော့ဟိုကကူမအရန်ကိုလှတဲ့အထည်လေးဆိုတော့လေဒါပေမဲ့အငားက၄သိန်းရဆောက်စားပစ်ပေးတယ်မမငွေ၄သိန်းသရောသမီးတယောက်ဖြစ်ဖို့အခွင့်အရေးကငွေ၄သိန်းကဲဘာလို့သေးလဲရှင်တောင်းဝင်သရောသမီးမှာသရောသမီးတယောက်ဖြစ်ဖို့အခွင့်အရေးကကျမလို့အင်တာဗျူးဝယ်ဆိုလို့ရှင်ရင်သရောသမီးတယောက်ဖြစ်ဖို့အခွင့်အရေးကငွေ၄သိန်းပဲကုန်ပါပါငွေ၄သိန်းရဆောက်ပြီးတော့မှစားပစ်တွေအကုန်လုံးရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ပါရှင်နော်အဲ့ကျမကူထားအယောင်လေးနော်အဲ့တော့โอเคဒီမှာဆိုလို့ရှိရင်ဒီရောက်တော့တော့မမယမ်းစီအောင်ဘယ်လိုခေါ်ဘာအဲ့အောင်လေးရှာရဲဒီကလေမမရေးတဲ့အဲဘာလဲမသိဘူးနော်တဒါဒါလေးရတယ်ဒီမှာဒီရပေးမယ်ဒီမှာသူ့ရဲ့ဒီဒါလေးရလေရှာရဲဒီရောက်မယမ်းစီအောင်ဒီလားတော့တော့ပါပဲနော်မယမ်းသေးရအထက်ကမယမ်းသေးအစီအောင်လေအယမ်းလာတယ်နော်အယမ်းလာဒီမှာကြည့်ပါဦးအနေကပြပြအနေကပြအောင်ဆက်လို့လည်းဟုတ်ဖုန်းဆက်ပြီးတော့ဟိုလောကတိဝင်ကတ်ဆန်ဘာသာဘူးလားနော်ဒီမှာထားလိုက်တာမယမ်းသေးသေးအောင်မှသူကရွှေအိုရောင်ရဲ့ဒီဖောက်ထားတဲ့စီကွက်ကိုထိုးထားဆိုတော်တော်လာပဲဒီရောင်နဲ့ဆောင်တဲ့သရိုးသမီးလေးတိတ်ပြီးတော့ရှားတယ်မတွေ့သေးဘူးရှင့်เนาะမယမ်းသေးအောင်လေးဒါကလေအရင်ချစ်စရာကောင်းတဲ့သရိုးသမီးတယောက်တော့ဘောနော်ဝတ်ဆင်လိုက်မယ်ဆိုလို့ရှင့်တကယ်ကိုတော်ဝင်ဆန်ပြီးချစ်စရာကောင်းတဲ့သရိုးသမီးတယောက်ဖြစ်မယ်ဆိုတော့ယုံကြည်တယ်ဒါလေးကိုလေကျမတို့ဒါလေးမင်္ဂလာဆောင်မညီမဒါလေးဆောင်တကယ်တကယ်မမေမေမောင်ရအောင်မမေမေမောင်ပြရတဲ့ဟာလို့ပြောပြီးတော့တကယ်အမပြောပါပြင်းမှုရှိနေမယမ်းစီအောင်ဒီအယမ်းလာပါပဲဒီရောင်ကလေအသားတချို့ကကြတော့ညိုရဲဖြူရဲသူဆိုဖြူရဲသူကဘာဖို့ဝိဆင်ပြည်တယ်ကွညိုရဲသူကြရင်အယမ်းနည်းနည်းစဉ်းစားရခက်တော့ဒရိုသမီးလောက်တဲ့အချိန်မှာကိုရောင်ရွက်ချက်မှုမှားသွားလို့ရှိရင်ကိုရဲ့ဒရိုသမီးဒီလိုမီနေရာမှာကွာအယမ်းနှမျောစရာကောင်းတယ်တတ်မှာတစ်ခါပဲဆောင်သွားတယ်အမျိုးသမီးတယောက်တော့ကိုရောင်ရွက်ချက်မှုမှားသွားရင်အယမ်းခွန်းသွားနိုင်တယ်အဲ့တော့ဒီရောင်လေးကအသားညိုတဲ့သူဆိုလို့ရှင်လေအရောင်ပို့ပြီးတော့မှကြွပြီးတော့လှစေတယ်အဲ့တော့ညိုတဲ့အမရင်ရှိရဆိုရင်ကျမအသားညိုတဲ့အတွက်ကျမဒီအရောင်ရေးချက်နေဆိုတကယ်ကမစင်စားနေတော့ဟောဒီမယမ်းစီရောင်လေးကိုယူကျမပြောရမယုံမရှိနဲ့ဟုတ်တာပြောဥစ္စာပေါ့နော်မမမနေတရားပြေးလင်းလေးရှာပေးမှပြောလို့အဲ့လင်းလေးချက်လောက်ထောက်ပေးပါလားဘသူကလည်းရွှေလောင်ကလည်းတမိုင်းတွေ့လားအမလည်းမတွေ့လို့ဣတီလေရှင်လာငူလာအီတီတို့တွေ့လို့ရှင်ပြီးတော့လေပင်လေးထောက်ပေးပြီးပြလာလေမတ်လေးမတ်မေးအဲ့ဟွာလေးပြီးပါလေဟွာလေးကိုမလို့ပင်ထောက်လို့
ပေးထားလို့မရဘူးဖြစ်ရပြီးလို့ရှိရင်တော့မိထပ်ပြီးတော့ဒီလိုက်နေပြီးလို့ရှိရင်ထပ်ပြီးထပ်ပေးမယ်အခုတော့ပင်လေးပြီးထပ်ပေးတင်တာအဓိကကာရှာမာကိုဒီမှာပေးတဲ့တော့သူတို့တို့မှာပေးရဲ့စားပစ်တွေကိုသိစေချင်လို့ရနေပြီးတော့မှအာပေါ့နော်ဖျက်ပေးရဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်အာနံပါတ်2မှာမာလီနဲ့လည်းသွားလို့ရတယ်။နောက်ပြီးပြပေးမယ်။ဗီလက်ကမှဝှက်ထားတယ်။ထားမယ်တိန်းလေးဝှက်ထားတဲ့အိမ်မက်ကလည်းကိုယ့်ယောက်ျားနဲ့ကိုယ်လိုမိမပြန်ဆောင်နေသလိုပဲ။ဒီမှာဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်တို့တို့အာအခုမှဒီဘယ်လိုပြောလဲမင်းလာမဆောင်သေးတော့မှဘလို့သမီးလက်မှတ်ထိုးတာလား။အဲအဲလက်မှတ်ထိုးတဲ့အာဒီမှာဒီမှာပြမယ်။မမကြီးဒါလေးချက်စီရတယ်။အားရလို့ချက်စီရလို့ပါနဲ့မိမိခက်ပြီးဒါလေးဝှက်ချလိုက်တာနဲ့ဟဲ့မတ်တော့မတ်လိုက်ပြီ။ထောက်တော့ထောက်လိုက်ပြီ။ဟုတ်လား။ကျွန်တော်လည်းစောင့်ကြည့်နေကောင်မလေးဘောစီတရားလာကြတယ်အနောက်ကြီးတိုးလေးဟာလားရလားလေးစိတ်ဝင်ကြည့်ဒီမှာလေးဝင်လို့ရလားလေးပြေးရောက်လာလေးလေးစိတ်ကလေးမှာလေးဥကမထောက်လိုက်ထောက်ပြပါလေးအမေဥထောက်တာမနီးစိတ်ထောက်ပြထောက်တာအေးအေးလိုက်မင်းတို့ကပင်းထောက်မရှိတဲ့ပင်းကနည်းနည်းဝင်လို့မရဘူးဖြစ်နေလို့တဲလေးတို့ရေအဲ့လိုမျိုးเนาะအဲ့ဟုတ်ဒီမှာဆိုလို့ရှိရင်လည်းပိတ်နေတာဖြစ်လို့ရပါတယ်ဒီနေ့ငွေချပေးမယ်လည်းမကောင်းလည်းမကောင်းเนาะโอเคဒါလေးဆိုလို့ရှိရင်လည်းကျွန်တော်သတို့သမီးလေးတွေအခုမှပေါ့နော်လက်မှတ်ထိုးမယ်မော်တော်ချပြလိဒီမှာเนาะအခုမှလက်မှတ်ထိုးမယ်အဟိုသတို့သမီးဆိုလို့ရှိရင်လည်းလက်မှတ်ထိုးမယ်လက်မှတ်ထိုးမယ်လေးကျမဆိုဒါလေးကိုဝင်လို့ရတယ်เนาะထိုင်မသိမ်းမှမဟုတ်ပါနဲ့လက်မှတ်ထိုးမယ်သတို့